ချီဟာနောင်းလိုက်သူကာမရကြောင့်သာလျှင်တန်လျက်နဲ့ကားကိုကင်ဆွဲ၍လင်းနေများတောင်ကိုလွယ်လျင်မြားတန်တို့ကိုပြစ်လွန်နေကြစင်းမင်းနှစ်ဖက်ရင်ဆိုင်တိုင်ရောက်စင်မြင်ပြင်းသို့တိုးဝင်ကုန်၏တန်လျက်ဖြင့်လည်းဥကောင်းကိုဖျက်ချကုန်၏ထိုသူတို့သည်စင်မြင်ပြင်း၌တည်ချင်းသို့လည်းရောက်ကုန်၏တေလောက်သောဆင်းရဲဒုက္ခသို့လည်းရောက်ကြကုန်၏ဆွေရနောက်ကိုလိုက်သူတခါကဘိုင်းနသည်ပြည်မှာတိတ်တောင်ဆွေရလူငယ်တယောက်ရှိခဲ့ဖူးတယ်တိတ်သားရဲ့မိဘတွေကချမ်းသာတဲ့မိဘတွေဖြစ်တဲ့အတွက်တူတူသောသားလေးကိုလိုအပ်တာမရှိအောင်ထားပါတယ်ဒါပေမဲ့တိတ်သားကတော့ပြေဆုံးမှုတွေမမတ်ပါဘူးဒီလိုနဲ့တနေ့မှတော့တိတ်သားဟာဝေလူဝင်ချောင်းကိုတရားသွားနာနေရကနေပြန်လာတော့လူဘွားကိုညီငွေလာနဲ့သူမိဘတွေကိုရဟန်းဘွားနဲ့နေဖို့ပြောပါတယ်သူမိဘတွေကခွင့်မပြုပါဘူးဘာကြောင့်လဲဆိုတော့သူတို့မကသားလေးတယောက်တည်းချစ်စရာရှိတော့ဒီသားလေးနဲ့ခွဲခွာပြီးတော့တနေ့တရက်တောင်မဖြတ်သန်းချင်ပါဘူးနောက်ပြီးသူတို့ရှာဖွေထားတဲ့စီစဉ်ဥစ္စာတွေကိုသူသားလေးသုံးဖြုံစေချင်ပါတယ်ရဟန်းဘွားဆိုတာကဆင်းရဲပါတယ်အချိုစားချင်မိမဲ့လဲအခါရချင်ရတယ်အငန်စားချင်မိမဲ့လဲအပေါ်ရတယ်စာဝင်နေရင်ဖဲရှူတော့ငါတွေ့တွေ့အဆင်မပြေပါဘူးဒီတော့သူသားကိုရဟန်းပြုခွင့်မပေးပါဘူးဒါပေမဲ့တိတ်သားကခေါင်းမာတယ်ရဟန်းပြုခွင့်မရရင်အစားအသောက်တွေမစားတော့ဘူးဆိုပြီးတကူရင်အိမ်တွင်းဆန္ဒပြပွဲကိုနေ့စဉ်ရက်ဆက်ကျင်းပပါတော့တယ်ဒီအနေထားကိုမြင်တော့သူမိဘတွေကမဖြစ်ဘူးကြာရင်တည်သွားလိမ့်မယ်ဆိုရက်ဆိုရင်ကြောင်ကြစိတ်နဲ့ရန်ဝဲခွင့်ပြုလိုက်ရပါမယ်သူတို့စိတ်ထဲမှာတော့အနေစင်ရင်အစာစင်ရပြီးလောကီစီစဉ်ဥစ္စာတွေကိုခံစားခွင့်မရှိရဘွားမှာကြာကြီးမနေနိုင်ပါဘူးတနေ့ပြန်ပြီးလူထန်လာပါလိမ့်မယ်လို့မျှော်လင့်နေကြတယ်လောကီစီစဉ်ဥစ္စာတွေနဲ့ဖြတ်သန်းလို့ရတဲ့လူငယ်တရားဘွားကနေလောကုတ္တရာလန်ခီကိုရွေးချယ်ခဲ့တယ်ဆိုတာတကယ်တမ်းအားဖြင့်တဏှာကိုကြောက်လို့ဘဝကိုတွေ့တာတဲ့စိတ်ကင်းမဲ့လို့ပါပဲတိတ်တာဟာမရှိလို့ဝတ်တာမဟုတ်မသိလို့ဝင်လာတာပါတချို့ကစောင်းဝင်နေရင်အဆင်မပြေလို့လူဘွားမှာလုံဆိုင်ရမှာကြောက်ပြီးတရားတရားလုံးဝမရှိပဲရဟန်းဘွားကိုဝတ်ကြတယ်တချို့ကတော့တဏှာဝတ်စင်ရဲ့ကိုကြောက်ပြီးနိဗ္ဗာန်ကိုရောက်စေမယ့်အကျင့်တရားတွေကိုမသိသေးလို့ဝင်လာတာပါလောရမှန်ကန်ရင်ရလတ်ကလည်းကောင်းမွန်ရမှာပေါ့ဒါပေမဲ့ရာဇတုမှာရဟန်းဝတ်ခဲ့တဲ့တိတ်တာခင်မင်းရင်းနှီးတဲ့ဆွေမျိုးမိတ်ဆွေတွေပေါင်းများတဲ့ဇာတိမှာနေရင်ဧတေရီကြောင့်တရားအားထုတ်ရမှာအချိန်နှင့်အနောက်ရှယ်ဖြစ်မယ်ဟုတွေးမိရနေရန်ဝတ်ပြီးတာဝိတိပြီးဇေတဝင်ချောင်းကိုလိုက်သွားတယ်။ရန်တရားကိုပြပြဝဝအားထုတ်တယ်။တာမန်အနိထားတရက်ကနေရန်ဝတ်လာသူတပါးနေဖြစ်တာမန်အနိထားတရက်တိုင်းရန်ဘွားကိုပုံမှန်ဖြတ်သန်းမှာကမတ်ဖို့နေပန်ကိုဒီဘွားဒီခန္ဓာဖြစ်မျက်မှောက်ပြဖို့ဆိုတာဖြစ်နိုင်ချေအလွန်နှေးပါလာပါတယ်။အမြင့်မြတ်ဆုံးဆိုတဲ့နေရာတာပြင်းထန်သောဇဲလုံးလာရှိမှရောက်ကြကုန်ဒါပေမဲ့တိတ်တာရဟန်းဘွားကိုရောက်လာတာဟာတာမန်အနီထားတရက်ကနေခွဲထွက်လာတာပါရဟန်းဘွားကိုရောက်ဖို့သူဟာမိဘတွေနဲ့ပြင်းထန်တိုက်ပွဲဝင်ခဲ့ရတယ်လူအများစုမျှော်လင့်တောင်းတပြီးခံစားချင်တဲ့လော်ကီစီစဉ်တွေကိုဆွန့်လွတ်ခဲ့ပြီးမှဝင်ခဲ့တာပါဒီတော့တိတ်တာရဟန်းဟာရဟန်းဘွားမှာပြင်းထန်ဆုံးအကျဉ်းဆိုတဲ့ဒူတင်13မလုံးကိုသူကစောင့်တည်တယ်ဒူတင်13မဆိုတော့၁. ပန်တကူဒူတင်လူတန်းသောသင်္ကန်းကိုပဲ၍ပန်တကူကိုသင်္ကန်းဖြင့်သာနေတော်ခြင်း 2. တီစီဝရိတ်ဒူတင်လေးထည့်မြောက်သင်္ကန်းကိုပဲ၍တီစီဝရိတ်အင်္ဂါကိုစောက်တည်ခြင်း 3. ပန္တပတ်ဒူတင်ဘောစင်ထလွန်သောလက်ကိုပဲ၍ပန္တပတ်အင်္ဂါကိုစောက်တည်ခြင်း 4. တပဒါနာဒူတင်တဏှာဖြစ်မှုကိုပယ်၍ရွာစဉ်အိမ်စဉ်မပြတ်ခံယူခြင်းအင်္ဂါဆောက်တည်ခြင်း 4. တပ္ပဒါနဒုတင်တဏှာဖြစ်မှုကိုပယ်၍ရွာစဉ်အိမ်စဉ်မပြတ်ခံယူခြင်းအင်္ဂါဆောက်တည်ခြင်း 5. ဧကာတနိဒုတင်ကရိယာပုတ်အမျိုးမျိုး၌စာတောက်ခြင်းကိုပယ်၍တထိုင်တည်းစာတောက်ခြင်းအင်္ဂါကိုဆောက်တည်ခြင်း 6. ပတ္တပိုက်ဒုတင်နှခုမြောက်ပေစင်ထဲခွက်ကိုပဲ၍တပိတ်ဖြင့်သာခံယူသုံးဆောင်သောပတ္တာပိုင်အင်္ဂါကိုစောက်တည်ခြင်း 9. ဆလုပိစာဗိတိကဒုတင်နာမယာတိဝီနီကံအယအထိကရဖြစ်သောဆုံကိုပဲ၍နာမယာသောပိစာဘတ်အောင်မစားသုံးခြင်းအင်္ဂါကိုစောက်တည်ခြင်း
是。阿瑞尼亚卡杜丁。乌巴萨拉尼德瓜约藏乌贝云多奈阿用德西青应该过萨地青。过尤卡姆拉杜丁。阿姆阿巴藏皮多耶古贝月德贝耶奈达尼多应该过萨地青。德西。阿伯嘎地杜丁。阿姆尼德贝耶古贝月人民皮多刚给耶奈尼青应该过萨地青。萨地。都等杜丁。都等了个那么许多年也过百月，都等了个那许多年呀，那你请我扫地去。三年，也他等大地土地，也他把我他洗清，都为一千五百月。也他等的给，应该过扫地去。三冬，你等扫土地，一千五百月你不应该过扫地去。这大爷哈哈，一他把土地三冬把我。ပြုတ်ကျင်ခဲ့သူဖြစ်လို့ပြောရရင်တကယ်ယဟန်မမြတ်ဗုဒ္ဓအလိုကြောင့်ဒုတင်အကျင့်ဖြင့်ဆောက်တည်သူကိုပြပါဆိုရင်တိတ်သာယဟန်ကိုညွန်ပြရပါမယ်တနည်းမတ်ဖို့ကိုမျက်မှောက်ပြုဖို့အနည်းဆက်ဆုံးနေထားကိုရောက်နေတဲ့ဘာသာရေးခေါင်းဆောင်တဦးရဲ့ဘဝလက်ကျန်ရက်တွေတန်မိုးရှိရှိအသုံးချနေတဲ့သူတဦးအဲ့လိုအနေထားတဦးဟာတနည်းမှာတော့နက္ခတ်ပွဲသဘင်ကြီးရာဇဂြိုမြို့မှာတော့နက္ခတ်ပွဲသဘင်ဟာအစီအကားဆုံးနဲ့ပျော်ရွှင်စရာအကောင်းဆုံးရိုးရပွဲတော်ကြီးတစ်ခုဖြစ်တယ်။ရာဇဂြိုမြို့ပေါ်ကလူငယ်တွေနက္ခတ်ပွဲအတွင်းမှာဝတ်ကောင်းစာလာတွေဝတ်ဆင်ပြီးတော့မြို့အနှံ့လျှောက်သွားကြတယ်။ဒီတော့နက္ခတ်ပွဲသဘင်ရောက်မလာခင်ကတည်းကမြို့ပေါ်ကလူငယ်တွေကကြိုတင်ပြင်ဆင်နေကြပုံကနှစ်မကွဲသေးတဲ့နနက်ခင်တစ်ခုကိုမြင်တွေ့ရသလိုတိတ်တိတ်တဲရှိလာတယ်။ဒီအနေထားကိုမြင်တွေ့တော့တိတ်တာရဲ့မိမနှစ်ပါးဟာငါတို့သားလေးရှိရင်တိတ်ကောင်းပါပဲဆိုရက်ဖြစ်နိုင်ချင်းနဲ့ပါရင်စိတ်ကူကိုတွေ့ကဝမ်းနဲ့ငိုကြွေးနေကြတယ်တိတ်တာလူဘွားမှရှိစဉ်ကဒီလိုနက်ခတ်ပွဲသဘင်တွေမှာရှောက်သွားတာကိုတွေ့ပြီးတော့အလွမ်းကယင်ဝါကိုလာဆောင်နေတမင်တကာတိုက်ဆိုင်အောင်တွေးယူထားတဲ့တရိယာချင်းကမျက်ရည်အဖြစ်အသွင်ပြောင်းနေတရိယာလိုက်တာဆိုရက်အာမီဒိတ်တန်ကကြားရသူရဲ့နှလုံးသားကိုညှို့နှံစေတယ်နေစဉ်ရက်ဆက်ညရင်နဲ့အသားကျနေတဲ့သူတို့ဘွားထဲကိုဝဏဒါသည်ဆိုရက်မိမလာလေးတူရောက်လာတယ်။ခေါရင်တင်ဘယ်အပိုင်းကိုကြည့်ကြည့်ကျွမ်းကျင်တဲ့ပပူစရာတယောက်ရဲ့ကံတွင်မြောက်ဥပညာတစ်ခုလိုလှပါနေပုံကမြင်ရသူကိုရင်သက်ရှုမောစေတယ်။ဒါပေမဲ့သူမကဆင်းရဲနွမ်းပါသူတယောက်အိန္ဒိယနိုင်ငံရဲ့လူဒန်းစားခွဲခြားသောစနစ်ကြောင့်ဘလာပင်ချုံမလာပါနေပါစေ။သူမလိုစည်ရသားတယောက်ကိုအမျိုးဆက်မတူတဲ့ချမ်းသာတဲ့လူငယ်တယောက်ရဲ့ဇနီးမယားဖြစ်ခွင့်အိမ်မက်ကိုဘလို့နီးနေမှမက်ခွင့်မရှိဘူး။ဒီတော့သူမရဲ့နှစ်သားအိမ်မက်နဲ့တတိကတော်ဖြစ်ခွင့်အနေထားဆိုတာစောင်းအိမ်မက်လိုဘာတစ်ခုမှမရဘူး။ဒါကိုသူမကတွန်းလန့်ခြင်းနဲ့အဲ့ဒီအတွက်ထွက်ပေါက်ကတစ်ခုပဲ။တိတ်တမိပါရီထန်သွားတယ်။အဖေတို့အမေတို့ဘာလို့ငိုနေကြတာလဲ။သူမရဲ့အတန်ကစောင်းငုံငုံပြီးပြောလိုက်သလိုလှပါပြီးနူးညံ့တဲ့အတန်ထွက်လာတယ်။ငါသားကိုတတိယလိုဆိုပြီးထိတ်သားရင်မိပါရီကထိတ်သားရဟန်းဘွားမြောက်ခင်နေထားကနေလက်ရှိအခြေအနေထိသူတို့သားကိုအောင့်မေ့အမေရတဲ့အကြောင်းကိုစာလုံးတွေပေါင်းပြတယ်။ဒါဆိုရင်တခုပြောကြည့်မယ်နော်။ပြောပါ။အမေသားကိုလှူထွက်လာအောင်ကျမကသွေးဆောင်ပေးမယ်။တကယ်လို့လူထွက်လာရင်ကျမနဲ့လက်ထပ်ပြီးပစ္စည်းတွေခွဲဝေပေးမလားဝဏဒါတီရဲ့တောင်းဆိုချက်ဟာပြင်းထန်နေဟုထင်ရပေမဲ့လေမိစကုံစီခန်းနေထားမှာပိုင်ဆိုင်ထားတဲ့ပစ္စည်းတွေကိုသားဖြစ်သူကိုသာလွှဲပေးဖို့စိတ်ကူးရှိပြီးသားမို့တောင်းဆိုလို့ဒီတယောက်တည်းရှိတဲ့ငါတို့အတွက်နင်းသာဆန်းဆောင်နိုင်ရင်အားလုံးဖြစ်စေရမယ်အပေးယူကတည်နေပြီကျမအတန်နိုင်ဆုံးကြိုးစားမယ်ဒါပေမဲ့အမိသားရဲ့ကြိုက်တဲ့အရာတွေကိုပြောပါအောင်ဆိုတော့ဒေတာဟာဘယ်အယုံကိုမှသိပြီးတက်မှန်လွန်အားကြီးမရှိတာပဲ။သို့သောရတယုံဟုဆိုအပ်သောအစားအသောက်ကိုတော့တက်မှတ်တယ်ဆိုတာကိုသူမကိုပြောပြလိုက်တယ်။ဒေတာကြိုက်တတ်သောဟင်မကြိုက်တတ်သောဟင်များကိုအသေးချာစီစစ်ပြတယ်။ဟုတ်ပြီအဲ့ရစားကြမယ်။တာဝတိပြီတာဝတိပြီကြီးဟာမင်းနေပြီးတော့ယုံဆိုင်တဲ့အတွက်အထူးစီကားလာပါတယ်။တဝတိမျိုးရဲ့စီကားချင်းတာယာချင်းကိုသူမကစိတ်ဝင်စားဘူး။သူမစိတ်ဝင်စားတာကတိတ်တာယဟန်ရဲ့ဆွန်းခန့်လန်ခီ။ဒူတင်အချင်းကိုကျင်းတုံးတဲ့အတွက်တ
ตีตาเมทีเย่สังเกตเล่นจังหาที่พยองเทียนยี่ดีเอ็นเชโกมาจ้าจีมีเยตโลยี่ดีเอ็นเชนเทโกมาวิญญาณบีสังเกตเล่นเมชีเล่นทวีหลังลุมาลูแคมีวันยี่กูพิเศษเนี่ยจากกูตัวมากะลีเน่เมตารีจากกูตัวมาจะยี่จีเรติจ้าไฟตีตาเยหันเย่สังเกตเล่นจังเมสุโกยารานิตัวมาเย็นส่งลูจากกูตีตาเยหันสังเกตเล่ามาอินเดลงอารีตีตาเยหันสังเกตจ้ารอ ใจเนี่ยแต่เจสุเฮงกูเป็นเส้นทารีสังเกตเชียวบีนัตมีจะบาลูเป็นเส้นมีส่งเล่าเนี่ยที่ยาตเพียงใช่เนื้อกูเพียแต่เนาะตัวมาเย่ละปวะอาซาตะปาจักุมาอายุงกูมันยิ่งเก่งแต่เย่เนี่ยเนี่ยทุกกูเพียแต่ละรอที่ตายหันจะมาอายาตาชีเรสาตาลีเรกูจำมาลารีเพียตัวลูสาตาเนี่ยเรื่องใช่เนื้อมาชากะทุชามุมิชิเบมิอาซาตากาลีเรนิสินสายารอ สังเกตจับปุ๊กเตะจ้าเลยอายุนี่ก็ไม่ยิ่งเนาะไม่ยิ่งเนาะหลบไปที่ลูกเนี่ยจะเนี่ยมาตัวมากะสนทรมาลามูป้าจ้าสนทรมาลาลีสุดเอ็มมีคนกูยังจะพานีเพียไม่มีเองถ้ากูเว้นหน้าทันตีกะจะเต็มเปลี่ยนเส้นเคเรนี่มันกังลุสนทรมาลาไหนมูเพียนายมันเป็นใจเองเองเทกูจะไปว่าพี่อ่ะเด็กตายยังนกกะสนอันนี้เลย ถ้าหากวิ่งแข่งจะมีโอกาสได้ลุ้นเลยตัวบาตาตีไล่ได้น้อยใจมาหรอกวันหน้าจะตีเองจะมาที่ตายยังสงสารสังเกตพิรากูจะยังได้จุดเด่นเลยจูบปากกูเนี่ยเพื่อเปลี่ยนใจสุดที่อาจจะบอกรู้เนี่ยมาตัวมาได้รับส่วนสุดที่มีอากาศเสียลูกกูลุ้นแข่งไล่ได้อันนั้นสุดละอายุงูที่น่าเนี่ยกังสงจู มันเองค่ะนี่มันก็มุ่งสู่ไปอาการจะมาป้องนี่แหละวันนั้นจะได้กูไม่ได้ไม่มีอะไรเป็นลาขี้อะไรไหมแต่ตายยังเห็นน้องตาเทมารอพามีอะไรจะทำสุดเอ็ปูซาริกะชีวิตตาที่อารีพี่กูเนี่ยเนี่ยพามีอะไรบ่ได้ยังจะมารีกูน้องตาอุณาเทมาสนิทจะตั้งสีทับไหมตัวมาเส้นแต่อันนั้นรีกูตายยามีรอพายุวันตัวเร่มาโมริกาตะกุลูพาตะคุมาอารมณ์เลวดอง เขาไปที่ตายยังตัวมาโกตรียานี่จะไปน่าจะนี่มาหรอกตามเส้นแข่งเทเชนเทสอนยังสอนจ้าตัวเขยเองยาวจอดตัวมาโกมาดีแข่งเทมาพี่อ่ะไม่ใช่พี่อากูดีฉันรู้เลยเองพอเลี้ยงชาวเดนเซโกเพื่อเดินลาพี่นายละลงว่ามันเส้นสายตัวมาแข่งจึงโกเว้นตัวเองปีรอดลาไปตัวมาเนปูเลโกเลดเดนยาจะจู่ยันนักเข้าไปกับสีกาลู ลูกเรียกอะไรพี่เอชินลูกเอริมยาสวาดอลลูกเรียกจามาเจตานีวันน่าจะดีรู้เรื่องมียากาเลพี่เอชินนี่ไล่ปมยาและเทคและกูทารุ่ง